ယနေ့2025ခုနှစ်မေလ4ရက်နေ့တွင်ပြင်ဦးလွင်မြို့နှင့်မန္တလေးမြို့ပသိမ်ကြီးမြို့နယ်တို့တွင်မိုးသေးထန်စွာရွာသွန်းမှုကြောင့်တောင်ကျချောင်းရည်များများပြားစွာစီးဆင်းနေပြီးမြစ်ကမ်းဆက်နှင့်ချောင်းကမ်းနဘေးရှိနေရာအချို့တွင်ရေကြီးရေရှမ်းမှုအန္တရာယ်များဖြစ်ပေါ်လျက်ရှိပါသည်အထူးသဖြင့်မြစ်ကမ်းနှင့်ချောင်းကမ်းနီးကပ်ရှိလူနေအိမ်များတွင်ရေမြုပ်နိုင်သည့်အန္တရာယ်ရှိနေသဖြင့်ဒေသခံပြည်သူများအနေဖြင့်သတိထားရန်လိုအပ်ပါသည်မိုးသေးထန်စွာရွာသွန်းမှုသည်ယနေ့နံနက်ပိုင်းမှစတင်ကဆက်လက်ဖြစ်ပေါ်နေပြီးချောင်းရည်များ၏စီးဆင်းမှုသည်ပုံမှန်ထက်ပိုမှုမြန်ဆန်လျက်ရှိကာအချို့နေရာများတွင်ကမ်းပါးပြိုကျခြင်းနှင့်ရေကြီးရေရှမ်းခြင်းများဖြစ်ပေါ်နိုင်သည့်အန္တရာယ်လက္ခဏာများတွေ့ရှိနေရပါသည်ဒေသခံအာဏာပိုင်များနှင့်သဘာဝဘေးအန္တရာယ်ဆိုင်ရာဌာနများသည်ယခုအခြေအနေကိုအနီးကပ်စောင့်ကြည့်လျက်ရှိပြီးရေကြီးရေရှမ်းမှုဖြစ်ပေါ်နိုင်သည့်နေရာများတွင်ကြိုတင်ကာကွယ်မှုများပြုလုပ်လျက်ရှိပါသည်မြစ်ကမ်းနှင့်ချောင်းကမ်းနီးကပ်နေထိုင်သူများအနေဖြင့်ရေအဆင့်မြင့်တက်လာပါကဘေးကင်းရာသို့အမြန်ဆုံးပြောင်းရွှေ့ရန်နှင့်အရေးကြီးပစ္စည်းများကိုလုံခြုံစွာသိမ်းဆည်းထားရန်တိုက်တွန်းထားပါသည်ထို့အပြင်ဒေသခံများအနေဖြင့်ရာသီဥတုသတင်းများကိုစဉ်ဆက်မပြတ်စောင့်ကြည့်ပြီးအာဏာပိုင်များထံမှထုတ်ပြန်သည့်သတိပေးချက်များကိုလိုက်နာရန်လိုအပ်ပါသည်ရေကြီးရေရှမ်းမှုကြောင့်လမ်းပန်းဆက်သွယ်ရေးအချို့ပြတ်တောက်နိုင်သည့်အတွက်မလိုအပ်ဘဲခရီးသွားလာမှုများကိုရှောင်ရှားရန်လည်းအကြံပြုထားပါသည်ဤသတင်းသည်ဒေသခံပြည်သူများ၏ဘေးကင်းလုံခြုံမှုအတွက်အရေးကြီးသည့်သတိပေးချက်တစ်ရပ်ဖြစ်ပြီးမိုးသေးထန်စွာရွာသွန်းမှုနှင့်ရေကြီးရေရှမ်းမှုတရေများမှကာကွယ်ရန်လူထုအနေဖြင့်စုပေါင်းပူးပေါင်းဆောင်ရွက်မှုများပြုလုပ်ရန်လိုအပ်ပါသည်အာဏာပိုင်များသည်အခြေအနေများကိုဆက်လက်စောင့်ကြည့်ပြီးလိုအပ်ပါကကယ်ဆယ်ရေးလုပ်ငန်းများကိုအချိန်နှင့်တပြေးညီဆောင်ရွက်သွားမည်ဖြစ်ပါသည်